မင်္ဂလာပါရှင်။ GBP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ရှင်။မြန်မာနိုင်ငံဆိုင်ရာအာဆီယံ2ကိုယ်စားလှယ်အေရာဝန်ယူဆုပ်နဲ့နိုင်ငံရေးပါတီတချို့အော်တိုဘာလ12ရက်ဒီကနေ့နေပြည်တော်မှာတွေ့ဆုံမဲ့အစီအစဉ်ပြတ်သွားပါရယ်။အာဆီယံ2ကိုယ်စားလှယ်နဲ့ဒီကနေ့မှာမတွေ့ဖြစ်တော့ဘူးလို့စံတိုင်းသားများဒီမိုကရေစီပါတီ SNDP ဥက္ကဋ္ဌဦးဆိုင်အိုက်ပေါင်းက GBP ကိုအတည်ပြုပြောပါရယ်။အခုတွေ့ဆုံပွဲကိုပြည်တော်စုရဲကောက်ပွဲကော်မရှင်ကစီစဉ်တာဖြစ်တယ်လို့ဆိုပါရယ်။ဒီနေ့မတွေ့ဖြစ်ပေမဲ့ဘယ်နေ့မှတွေ့မလဲဆိုတာလဲရှင်းရှင်းလင်းလင်းမသိရသေးကြောင်းဦးဆိုင်အိုက်ပေါင်းကပြောပါရယ်။ကြက်ခိုင်ရေးပါတီရှမ်းတိုင်းသားများဒီမိုကရေစီပါတီအပါအဝင်နိုင်ငံရေးပါတီတချို့နဲ့တွေ့ဆုံဖို့စစ်ကောင်စီခန့်ပြည်တော်စုရဲကောက်ပွဲကော်မရှင်ကစီစဉ်ထားတာဖြစ်ပါရယ်။အာဆီယံ2ကိုယ်စားလှယ်ဟာဖက်စီထိမ့်သိမ်းခံထားရတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်အပါအဝင်ပြည်ပေါင်းစုံကလူတွေနဲ့တွေ့ဆုံရဖို့ကြံလှမ်းခဲ့ပါတယ်။အာနာသိန်းစစ်ကောင်စီကတော့တရားရင်ဆိုင်နေရသူတွေနဲ့တွေ့ဖို့မဖြစ်နိုင်ဘူးလို့ညှင်းဆိုထားပါတယ်ရှင်။ရင်းချံနဲ့ရေစကြိုမြို့လေကြားမှာရှိတဲ့ရေလေကျွန်းကျေးရွာတွေမှာစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တို့တိုက်ပွဲဖြစ်ပွားကြပြီးစစ်ကောင်စီဘက်ကတဦးသေးပြီး၄ဦးစိုးရိမ်ရတဲ့အခြေအနေရှိနေတယ်လို့မြင်းကြံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံကသိရပါဗျ။တိုက်ပွဲဟာအောက်တိုဘာလ17ရက်နေ့ညပိုင်းကဖြစ်ပွားခဲ့ပြီးစစ်ကောင်စီရင်တန်းနဲ့အင်အားအယောက်80လောက်နဲ့ကျေးရွာတွင်းကိုတနက်နေ့ပစ်ခတ်မှုတွေစတင်ရာကဖြစ်ပွားခဲ့တာဖြစ်တယ်လို့ကျေးရွာဒေသခံတွေစီကနေသိရပါဗျ။စစ်ကောင်စီတပ်ကယူနီဖောင်းမဟုတ်ပဲအရက်ဝတ်တွေနဲ့လာရောက်တိုက်ခတ်ခဲ့ကြတာဖြစ်တယ်လို့သိရပါဗျ။ကျွဲကုံရှိဘက်မှာလက်နက်ကြီးကြကကျွဲကုံတင်ညာကုံနားမှာ RPG နဲ့ရန်ထုခံရကြောင်းအရက်ဝတ်တွေနဲ့သူတွေကဒဏ်ရာရတဲ့သူတွေကိုတင်နေကြတာတွေ့ကြောင်းမျက်မြင်ဒေသခံတူကပြောပါရယ်။ဒါကြောင့်ကျေးရွာတွေမှာရွာသူရွာသားတွေအနေနဲ့စစ်ဘေးရှောင်ထွက်ပြေးနေကြတာဖြစ်ပါရယ်။မိဖုရားကျေးရွာရှိဘက်စာတင်ကျောင်းရေကျော်နီးမှာစစ်ကောင်စီတပ်ကမိုင်း၃လုံးထောင်ခဲ့တာကြောင့်လက်ရှိချိန်မှာစစ်ဘေးရှောင်ရွာသားတွေပြန်မလာနိုင်သေးဘူးလို့သိရပါဗျ။အောက်တိုဘာလ12ရက်နေ့ဒီကနေ့မနေ့ပိုင်းမှာလည်းမိဖုရားရွာရှိဘက်မှာအရက်ဝတ်တွေနဲ့ရန်တမ်းပစ်ခတ်တာတွေလုပ်နေတယ်လို့ဒေသခံတွေကဆိုပါတယ်။စစ်ကောင်စီတပ်ဟာမနေ့10နိုင်လောက်ထိမိဖုရားရွာတွင်းမှာပြန်လည်ထွက်ခွာခြင်းမရှိသေးတာကြောင့်စစ်ပွဲဆက်လက်ဖြစ်ပွားနိုင်တယ်လို့ဒေသခံချို့ကဆိုပါတယ်ရှင်။စကိုင်းတိုင်းပလဲမြို့နယ်အတွင်းနဲ့ဘုဒ္ဓလင်မြို့နယ်အတွင်းမှာသွာလာနေတဲ့စစ်ကောင်စီရင်တန်းအများပြားကိုဒေသခံပြည်သူကာကွယ်ရေးတပ်မတော်ဘက်ကဒီကနေ့အောက်တိုဘာလ12ရက်နေ့မနက်4နာရီနဲ့9နာရီအချိန်တွင်မှာမိုင်းဆွဲတိုက်ခိုက်ခံရတာတွေရှိတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။ပလဲမြို့နယ်ကမ်းနောက်ကနေထွက်လာတဲ့စစ်ကောင်စီရင်တန်းကို200ခွဲမိုင်းဆွဲခဲ့ရာအကြဆုံးကတော့များမှာဖြစ်ကြောင်းအတိအကျတော့မပြောနိုင်သေးကြောင်းစစ်ကားတွေမိလောက်လာတော့တွေ့မြင်ရပြီးကားပျက်စီးတွေလည်းရှိကြောင်းပလဲပြည်သူကာကွယ်ရေးတပ်မတော်ရဲ့ကြီးကဲဘုန်းကားကပြောပါရယ်ပလဲမြို့နယ်အတွင်းစစ်ကောင်စီရင်နှန်းတွေမိုင်းဆွဲတိုက်ခိုက်ခံရလို့စစ်ကောင်စီဘက်ကကြာဆုံများနေပြီးကြီးရွာတွေအတွင်းရှာဖွေဖျက်ဆီးတာတွေအပြစ်မဲ့ရွာသားတွေကိုတနက်နက်ပြစ်တတ်တာတွေလှုပ်ဆောင်တာတွေရှိနေတယ်လို့ဒေသခံရွာသားတွေစီကနေသိရပါရယ်စကိုင်းတိုင်းတွင်အခုအောက်တိုဘာလမှာစစ်ကောင်စီရဲ့စစ်ရေးအရလုံခြုံရေးတွေတွန်းမြင့်ချထားလာတာတွေရှိသလိုတစ်ဖက်ကဒေသခံကာကွယ်တပ်တွေကလည်းအခုလိုမိုင်းဆွဲတိုက်ခိုက်တာတွေအများပြားပြုလုပ်လာတာတွေရှိတာကြောင့်စစ်ကောင်စီတပ်သားတွေအများပြားကြဆုံတာတွေရှိနေတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်ရှင်အကြမ်းဖက်မှုမျိုးစုံကျူးလွန်နေတဲ့စစ်ကောင်စီကိုတွန်းလှန်ဖို့အလုံးမတောင်းဝန်ရှိသလိုတောင်ပေါ်မြေပြန့်ညီညွတ်ကြဖို့ KNU တပ်မဟာငါပြောရေးဆိုခွင့်ရှိသူဒုဗိုလ်မှူးကြီးစောကလေတို့ကတိုက်တွန်းလိုက်ပါတယ်ချက်အောင်သတင်းပေးပို့ထားပါတယ်ရှင်ရွှေကောက်ခံအရက်သားဆိုးရစီကနေစစ်တပ်ကအာဏာသိမ်းယူခဲ့တာအခုဆိုရင်၈လကျော်ကြာခဲ့ပါပြီလက်ရှိအချိန်ထိလည်းရွေးကောက်ခံနိုင်ငံခေါင်းဆောင်တွေဟာဖမ်းဆီးခံရဆဲဖြစ်ပြီးပုံမှန်မျိုးစုံနဲ့တရားရင်ဆိုင်နေရတာပါ။ရှစ်လကျော်ကာလအတွင်းစစ်ကောင်စီကပြည်သူတွေပေါ်အကြမ်းဖက်ပစ်ခတ်တာဖမ်းဆီးနှိပ်စက်တာစတာတွေကြောင့်ပြည်သူ1200နီးပါးအသက်ဆုံးရှုံးထားရပါတယ်။ဒါပြင်ပြည်သူ9000နီးပါးဖမ်းဆီးခံခဲ့ရပြီးအဲ့ဒီထဲက9000ကျော်ကလည်းအခုချိန်ထိချုပ်နှောင်ခံထားရဆဲဖြစ်ပါတယ်။အဲ့လိုစစ်တပ်ရဲ့အပြစ်မဲ့ပြည်သူတွေပေါ်ကျူးလွန်မှုတွေကိုတောင်းနေလူဒန်းစားတွေရောမြို့နေလူဒန်းစားတွေပါတပြေးညီခံစားနေရတယ်လို့
ဒုဗိုလ်မှူးကြီးစောကလဲတို့ကပြောပါတယ်လူစုကနေပြီးတော့မှရွေးကောက်တင်ရောက်တဲ့ဒီကောင်းဆောင်တွေကိုဖမ်းပြီးထုတ်နောက်ပြီးတော့မှဥပဒေပုံမှန်အမျိုးမျိုးကိုစာတဲ့ဆုံးဆွဲမတရားဆုံးဆွဲပြီးတော့မှဒီဟိုအောက်ချရတာလည်းရှိတယ်အဲ့လိုမျိုးလုပ်ပြီးတော့မှလည်းဟိုလက်နေမဲ့တဲ့ပြည်သူတွေကိုတခါတနနဲ့ပြည်ပြီးတော့စားချတာလည်းရှိတယ်နောက်ပြီးတော့ဖမ်းဆီးချုပ်နှောက်ပြီးတော့ငြင်းပန်းတာလည်းရှိတယ်ခုထဲမှာလည်းသူတို့ဒီပြည်သူလူထုတွေကိုသူတို့ဟိုသာပေါ့အမျိုးမျိုးအတ္တမပြည်ပြည်ပြီးတော့မှဒီတောင်မော်ဒေတာမှလည်းပဲအမျိုးမျိုးပေါ့လေလက်နေကြီးနဲ့တခါလည်းချိတ်ချောက်တဲ့လည်းရှိတယ်တကယ်ပြည်တာလည်းရှိတယ်အဲ့လိုမျိုးသူတို့လုပ်တာကဒီလိုဆက်မှလည်းမဟုတ်ဘဲနဲ့ဒီတော့ဒီတာမှလည်းပဲသူတို့လောက်ရကအစီအစဉ်ပဲဖြစ်နေတယ်အဲ့လိုစစ်တပ်ရဲ့အကြမ်းဖက်မှုတွေကိုလူရန်စားအလုံးခံစားနေရတာဖြစ်တာကြောင့်စစ်ကောင်စီကိုဖြုတ်ချနိုင်မှုဆိုရင်တောင်ပေါ်မြေပြန့်အလုံးညီညီညွတ်ညွတ်နဲ့ပူပေါင်းတွန်းလှန်ကြဖို့လိုအပ်တယ်လို့ဒုဗိုလ်မှူးကြီးစောကလဲတို့ကတိုက်တွန်းလိုက်တာပါဟိုဒီမြို့ပါရှိတဲ့ပြည်သူနဲ့တောမှရှိတဲ့ပြည်သူရဲ့ခံစားချက်ကအတူတူပဲဖြစ်တဲ့ပုံမှာအဲ့ဒီမှာဒီလိုရင်းလို့ဆိုရတဲ့ဒီစစ်အနာရှိကိုအမြင့်ပြုတ်ဟောဟိုဒီရင်းလို့သူ့ပေါင်းပြီးတော့ဒါဟိုအမြင့်ထဖို့ပုံလို့တောင်းရှိတယ်လို့ကျွန်တော်အဲ့လိုပဲပြောရင်းတာပေါ့နော်စစ်ကောင်စီကလက်ရှိမှာအပြည့်အဝ9လကြီးညာထားပေမဲ့သူတို့ကိုခုခံတွန်းလှန်နေတဲ့တိုင်းသားတော်လှန်ရေးလက်နက်ကိုင်ဒေသတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့အားကောင်းတဲ့ဒေသတွေကိုအင်အားအလုံးရင်းပို့ပြီးထိုးစစ်ဆင်မှုတွေလှုပ်ဆောင်နေတယ်လို့လူခွင့်ရေးချိုးဖောက်မှုတွေကိုလည်းဇက်တိုက်ကျူးလွန်နေပါတယ်ကျွန်တော်ထပ်အောင်ပါကချင်ပြည်နယ်မြစ်ကြီးနားမြို့မှာအနာသိစစ်ကောင်စီလက်အောက်ခံထွေအုပ်ယုံကအောက်တိုဘာလ17ရက်နေ့မှာညမထွက်ရအမိန့်ထုတ်ပြန်ထားပါတယ်မြစ်ကြီးနားမြို့တွင်အများပြည်သူရဲ့လုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးကိုထိခိုက်လာတာနဲ့လူစုလူဝေးဟောပြောပွဲမပြုလုပ်ဖို့လမ်းမလမ်းသွယ်တွေမှာလူငါးဦးထက်ပိုမစုဖို့နဲ့ည10နာရီကနေမနက်4နာရီအထိညမထွက်ရမိတ်ကိုထုတ်ပြန်ကြေညာထားပါတယ်စစ်ကောင်စီကအာဏာသိမ်းပြီးနောက်ပိုင်းမှာမြစ်ကြီးနားမြို့မှာပုံပောက်ကွဲမှုတွေမကြာခဏဖြစ်နေတယ်လို့သိရပါတယ်ရှင်အော်တိုဘာလ17ရက်နေ့ည17နာရီဝန်းကျင်ကစကိုင်းတိုင်းမုံရွာမြို့အမှတ်2ရဲစခန်းကိုဘုံနဲ့အပစ်ခံရတယ်လို့သိရပါတယ်ပုံပောက်ကွဲမှုကြောင့်ရဲနှဦးသေဆုံးခဲ့ပြီးအခုလိုအမှတ်2ရဲစခန်းကိုဘုံပြစ်တိုက်ခိုက်တာဟာ PDF ဆော့မော်ရွာကလုံဆောင်တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်ဘုံပြစ်ခံရပြီးနောက်ရဲစခန်းထဲကတနက်ပြစ်တံတွေကြားရပြီးနှစ်ယောက်တည်တယ်လို့လည်းပြောနေကြကြောင်းအနီးဝန်းကျင်ဒေသခံတဦးကပြောပါတယ်အမှတ်2ရဲစခန်းကိုဘုံနဲ့ပြစ်တဲ့ဖြစ်စဉ်မှာ PDF ဆော့မော်ရွာအဖွဲ့ဝင်ရဲဘော်တဦးပွင့်ပဲ့ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ရှင်မွန်ကြီးနယ်ကြိုက်ထုံမြို့ပြည်သူစေဟာဒီကနေ့အောက်တိုဘာလ12ရက်နေ့မနက်6နာရီလောက်ကမီးလောင်မှုဖြစ်ပွားခဲ့တယ်လို့ဈေးသူဈေးသားတွေက GBB ကိုပြောပါရယ်အဲ့ဒီမီးလောင်မှုဟာဈေးုံလေးုံရှိပစ္စည်းပစ္စည်းဆိုင်တွေနဲ့ကုန်မပစ္စည်းတွေရောင်းချနေတဲ့ဆိုင်ကမ်းဘက်မီးစတင်လောက်ကျွမ်းခဲ့တာဖြစ်ပါရယ်ဈေးသူဈေးသားတွေကတော့ကြိုက်ထုံပြည်သူစေမီးလောင်မှုဟာဈေးဖွင့်တော့မဲ့အချိန်မှလောက်ကျွမ်းခဲ့တာဖြစ်လို့အချိန်မီဝိုင်းဝန်းမီးငိမ့်တက်နိုင်ခဲ့တာလို့ပြောပါရယ်မီးလောင်မှုကြောင့်လျှက်စစ်ပစ္စည်းဆိုင်ပါဝင်ကုန်မပစ္စည်းရောင်းချတဲ့ဆိုင်ကန်၈ခန်းမီးလောင်ကျွမ်းခဲ့ပြီးပစ္စည်းဆုံးရှုံးမှုအနေနဲ့ကျပ်23သိန်းနီးပါးဆုံးရှုံးခဲ့တယ်လို့ကြိုက်ထုံမြို့နယ်မိသက်ဦးစီးဌာနကကြိုက်ထုံပြည်သူစေမီးလောင်မှုအကြောင်းရင်းကိုဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့ဆိုထားပါတယ်ရှင်GBB ရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်